အားလုံးပဲမင်္ဂလာပါကျွန်တော်တို့ကွန်ပျူတာတွေကိုလေးလံနေတဲ့အခါမှာကျွန်တော်တို့ဘယ်လိုဆက်ကိုဘယ်လိုကတ်တွေဘယ်လိုရှင်းရမလဲပြီးတော့ကျွန်တော်တို့ဆက်ကိုဘယ်လိုမြန်ဆန်အောင်လုပ်ရမလဲဆိုတာကိုကျွန်တော်သင်ခန်းစာတစ်ခုအနေနဲ့ဒီမှာကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတာကိုသင်ခန်းစာလေးနဲ့စာလိုက်ကြအောင်နော်အဲ့ဆိုရင်ကျွန်တော်ရန်ဘောက်ပေါ့နော် command prompt ကိုကျွန်တော်တို့စပြီးခေါ်မယ်ပေါ့နော်စခေါ်မယ်ဆိုရင်ကျွန်တော်ဘာ window နဲ့အားနဲ့ကိုတွဲနေပြီเนาะ window အဲ့မှာကျွန်တော်တို့က temp တက်ရိုက်ထည့်လိုက်เนาะရိုက်ထည့်လိုက်ပြီးတော့ okay ဒါမှမဟုတ်လဲ enter ပေါ့အဲ့ဆိုရင်ကျွန်တော်တို့ကဒီ area ကို control နဲ့ a နဲ့ကိုတွဲနေပြီးတော့ select မှတ်ပြီးတော့ shift ရဲ့ delete ရဲ့တွဲနေလိုက်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာဂျန်တော့3 file အဲ့3 file တော့ကျွန်တော်တို့ဖြတ်လို့မရဘူးဆိုတော့အဲ့ file တွေက run နေလို့เนาะဟုတ်ပြီကျွန်တော်နောက်တစ်ခါ window နဲ့ r နဲ့တွဲနေပြီးတော့ run ပေါက်ထပ်ခုံမယ် percentage dmp percentage အဲ့ဒါကိုနိုင်လိုက်ပြန် control ရဲ့ a ရဲ့တွဲနေပြီးတော့ shift delete တော့ be else skip ပြလိုက်နော်ဟုတ်ပြီနောက်တစ်ခုကကြတော့ window ရဲ့ r ရဲ့တွဲနေပြီးတော့ prefetch prefet အဲ့မှာလဲ control a ပေးပြီးတော့ shift delete နဲ့တွဲနေပြီနောက်တစ်ခါထပ်ခေါ်မယ် window r recent recent ဟာဒီမှာတော့မရှိဘူးเนาะရှင်းထားလို့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကမလိုတဲ့ cast တွေကိုရှင်းပြပြီဆိုတဲ့အတွက်ကျွန်တော်တို့ကဘာဆက်လုပ်ရမလဲဆိုတော့ကျွန်တော်တို့ mind computer အနေနဲ့ကျွန်တော်တို့ clean app လုပ်ရမယ့်ဟာတွေပေါ့မလိုရတဲ့ဟာတွေကိုထပ်ပြီးတော့ cast တွေကိုထပ်ရှင်းမယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့က window e ကိုနှိပ်လိုက် window locate c ကို right click ထောက်ပြီးတော့ property အဲ့ဒီထဲမှာကျွန်တော်တို့ကဒီ general ထဲကနေ disk clean app အဲ့ဆိုရင်ကျွန်တော်တို့ဒီမှာမလိုတဲ့ file တွေကိုရှင်းမယ်နော်။ဒါရောအမှန်ချင်လေးလိုက်ချစ်ပြီ။ပြီးရင်ကျွန်တော်တို့ okay ပေးလိုက်။ delete file ။ဒါကကျွန်တော်တို့ disk clean လုပ်တာပေါ့နော်။ဟုတ်ပြီကျွန်တော်တို့အဲ့ဆိုရင်ကျွန်တော်ဒီ general ပြီးရင် 2 ထဲမှာဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒါကြတော့ကျွန်တော် check တင် run တာပေါ့နော်အဲ့တော့ error checking မှာဆိုတဲ့နေရာမှာကျွန်တော်ဒီ chest ကိုနှိပ်ပြီးကျွန်တော် scan drive being close ဟုတ်ကျွန်တော်တို့ဒီနောက်တစ်ခုကြတော့ optimize and deframe try ဆိုတာကျွန်တော်တို့ဘာလုပ်လဲဆိုတော့ file ကိုအစီအစဉ်တကြားကျွန်တော်တို့ပြန်စီမှာအဲ့တော့ကျွန်တော်တို့ကဒီအောင်ပြန်စီမဲ့အတွက်ကျွန်တော်ဒီ optimize ကိုနှိပ်ပြီးဟုတ်ပြီကျွန်တော်ဒီမှာကြတော့ကျွန်တော် window ကိုကျွန်တော်က deframe လုပ်မှာပေါ့နော်လုပ်မဲ့အတွက်ကျွန်တော်ကဒီကျွန်တော်မှရှိတဲ့ဒီ heading ကိုကျွန်တော်မလုပ်ဘဲနဲ့ဒီ CO ပဲအပိုင်းအောင်ပဲလုပ်မယ်နော်အဲ့ဒါဒီကျွန်တော် optimize နှိပ်မယ်ကိုလိုချင်တာနှိပ်လို့ရရနော်ဒါကျွန်တော် CV လောက်လိုက်တာ optimize အဲ့ဒါဆိုရပြီပြန်လိုက်မယ်နော်ဟုတ်ပြီဒါကတော့ကျွန်တော်ဒီ yo manual ပေါ့နော်ကျွန်တော်ဒီ buffer file နဲ့ဘယ်လိုလုပ်အောင်လဲဆိုတာကိုကျွန်တော်နောက်သင်ခန်းစာမှာထပ်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အားလုံးပဲကျေးဇူးပါအားလုံးလည်းအသုံးဝင်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်